အားလုံးပဲမင်္ဂလာပါခင်ဗျာ။စာရေးသူလင်းလက်အောင်ရေးသားထားတဲ့ကြက်ရွာဆိုတဲ့ပရလောကဇလံကောင်းလေးတစ်ပုဒ်ကိုရွေးချယ်တင်ဆက်ပေးလိုက်ပါရခင်ဗျာ။နားဆင်ခံစားကြည့်ကြပါအောင်ခင်ဗျာ။မနက်ခင်းနေအောင်ကြီးမှပေါ်ထွက်လာကြပြီ။အတန်များမှလည်းဟူမဒီမှထွက်ပေါ်လာခဲ့တယ်။ထို့အချိန်တရက်နှစ်ပင်ရွာလေးမှာဈေးတောင်းခေါင်းပေါ်ရွက်ကထွက်လာသူနှစ်ဦးခင်လာနင်မနေ့ကအကျွေးတွေရခဲ့ရလားမေးလိုက်သူမှာတင်းွယ်ဖြစ်ပြီးသူ့ရဲ့ခေါင်းပေါ်တွင်လဲကုံစိမ်းများထည့်ထားတဲ့ဈေးတောင်းအားရွက်ထားလေတယ်ခင်လာကအမလီတင်းွယ်ရဲ့မရပါဘူးဟိုရွှေ့ဒီရွှေ့နဲ့စိတ်ညစ်ပါတယ်တင်းွယ်ကငါတို့မိချောင်းအိမ်ရွာဘက်သွားကြရင်ကောင်းမလားအဲ့ဒီဘက်မှာငါတို့ဒီဘက်တွေလို့မဟုတ်ဘူးအဆင်ပြေလောက်တယ်ဟုတ်ပါမလားအေးသွားရမှာကဝေးတယ်နင်ပြောသလိုဟုတ်ရင်တော့ကောင်းတယ်ဒီနှစ်ပဲစီတွေကောင်းတယ်လေအဲ့ဒီရွာဒီနှစ်ပဲဆိုင်တဲ့သူတွေများတာနင်လည်းသိတာနဲ့ဈေးတောင်းကောင်းပေါ်ရွက်ကအရှိမရှောက်နေတဲ့ခင်လာရဲ့အတန်မှာတိတ်သွားလေတယ်ခဏအကြာခင်လာအတန်ပြန်ထွက်လာတယ်အေးဟာအဲ့ဒါဆိုသွားမယ်အပြန်ဘိုးတော့ချုပ်မယ်နော်ဒီညလာတာမှာပါခင်လာရဲ့နှစ်ယောက်သားရဲ့ခြေလမ်းများမှာမိချောင်းအိုင်ရွာဘက်စီတို့နှစ်ယောက်သားတုတ်တုတ်လျှောက်ရင်မွန်တဲ့ချိန်လောက်တွင်မိချောင်းအိုင်ရွာဘက်ရောက်ရှိလာခဲ့တယ်ထို့နောက်မိချောင်းအိမ်ရွာလေးတဲ့ဈေးတဲ့နှစ်ယောက်ရဲ့တစားစားအော်တန်များကပြန့်လွင့်လာခဲ့လေတယ်သူတို့နှစ်ဦးလုံးရဲ့ရွေးချယ်မှုကမှန်ကန်တယ်လို့ဆိုရပေမယ်နေ့လယ်နှစ်နာရီလောက်တွင်နှစ်ယောက်စလုံးရဲ့ကုံစိမ်းများမှပြောင်းတလင်းခါသွားခဲ့တယ်တင်းတွေပြောသလိုပင်လက်ငင်းရရှိသည်ကများပြားခဲ့ပြီးတအိမ်စနှစ်အိမ်စလောက်သာကျွေးကြံခဲ့တယ်လာခင်ကဈေးတောင်းအားချလိုက်ပြီးထိုင်လိုက်ရင်ကတင်းရွယ်ခဏနားရအောင်ခြေထောက်တွေလည်းညောင်းနေပြီတင်းရွယ်ပါဈေးတောင်းချလိုက်ပြီးလှခင်ဘေးနားတွင်ထိုင်လိုက်ရင်ကဟုတ်ပါကျုပ်လည်းညောင်းနေပြီတော်သေးတယ်ကျွေးတွေတိတ်မကြံလို့နှစ်ယောက်သားဈေးတောင်းထဲ၌ထည့်လာတဲ့ထမင်းချိုင်များအားထုတ်လိုက်ပြီးအရိပ်ကောင်းတဲ့နေရာသို့ရွှေ့ကဟာနေတဲ့ဝမ်းအားဖြည့်ကြလေထမင်းစားနေရင်တင်းတွေကပြန်ရင်လာတဲ့လမ်းမပြန်တော့ဘူး၄နိုင်ကျော်လောက်ကြာတယ်ဖြက်လမ်းပြန်မယ်ဖြက်လမ်းနင်သိလို့လားသိတာဗောဟဲ့နင်ကလည်းငါမြအထင်သေးလို့အခုချိန်ဆိုရင်၃နိုင်ကျော်လောက်ရှိပြီနေမဝင်ခင်တော့ရွာပြန်ရောက်မှာဗောအေးအဲ့ဒါဆိုကောင်းတာဗောဒါနဲ့သုံးရင်စုရွာတင်းချိုင်ဟောင်းဖြက်မှာလားခင်လာအမေကိုတင်းတွေကခိတ္တမျှစဉ်းစားလိုက်ပြီဖြည့်ရမယ်တော့ထင်တာပဲဖြည့်ရလဲဘာဖြစ်လဲဟာတင်းញိုင်ဟောင်းပဲဘာဖြစ်မှာလဲအဓိကရောင်းနေမဝင်ခင်ရောက်ဖို့ပဲအိမ်မှာလဲညနေစာမချက်ရသေးဘူးခလေးတွေစာနေလိုက်မယ်ခင်လာမှာဘာမှပြန်မပြောတော့ကြိုက်ထဲမှာထမင်းကိုသာဆက်စားနေလိုက်တယ်နှစ်ယောက်သာထမင်းစားပြီးနောက်ဈေးတောင်းခေါင်းပေါ်ပြန်တင်ကအပြန်ခရီးသို့ဥတီလိုက်ကြလေတယ်ရှောင်းနေရင်ခင်လာမှာတင်းຫນွယ်ဘေးသို့ကတ်လာပြီတင်းຫນွယ်တင်းញိုင်ဟောင်းနေရာရောက်ရင်ငေါ့စောင့်နော်အေးပါနင်ကလည်းကြောက်စရာမရှိကြံပန်းကြောက်နေသေးတယ်တကယ်တည်းမှာပဲနှစ်ယောက်သာရှောက်လာရင်ညနေပင်စောင်းလာခဲ့ကြပြီနှစ်ယောက်စလုံးခြေထောက်ညောင်းနေတော့လဲနားဖို့သတိမရတော့မိမသားနှစ်ယောက်ဖို့မမောင်ခင်အချိန်ရွာပြန်ရောက်ဖို့ကအဓိကပင်ဒါပေမဲ့တင်းရွယ်ထင်းတယ်လို့ဖြစ်မလားနေလုံးကြီးမှာလုံလုံပျောက်သွားတဲ့အတိုင်းသူတို့ရွာမစိုးထားပြီသုံးဝင်စုရွာပင်မရောက်သေးကောင်းခင်မောကြည့်ပြန်တော့လေလဘဲဟုပုံစံမှာထင်းထင်းရှားရှားထွက်နေလိမ့်ပြီတဖြည်းဖြည်းပေါင်လာသည်နှင့်အမျှလမ်းသိပါရဲဆိုတဲ့တင်းရွယ်ပင်လည်းလမ်းမှာပြီးရှောက်နေမိပြန်တယ်
နှိပ်အလင်းရောင်အားအမောင်တို့ကအနံ့ယူသွားလိမ့်ပြီ။သို့ပေမဲ့လာမင်းကြီးမှာနှိပ်အလင်းရောင်ရဲ့တောင်းဝန်ကိုဆက်လက်ထမ်းဆောင်တဲ့အလားအလင်းရောင်ဖြော့ဖြော့ကိုဖြန့်ကျက်လာလေတဲ့။ဤချင်းတင်းရယ်အရှိမမီးအောင်မြင်နေရတယ်။တုံးရင်စူးရွာလားမသိဘူး။အေးဟုတ်မယ်။တင်းရယ်မှာပြောပြီးကမှအနောက်သို့ပြန်လှည့်ကြည့်လိုက်တယ်။ထို့နောက်မလန်းမကန်းမှလှမ်းမြင်နေရတဲ့မိအောင်များထွက်ပေါ်လာနေတဲ့ရွာလေးအကိုကြည့်လိုက်ပြန်တယ်။တင်းရွယ်စိတ်ကမသိငါချင်းတလို့လို့အနောက်မှလိုက်ရှောင်းနေတဲ့ခင်လာမှာတင်းရွယ်ကကြည့်ကဘာဖြစ်လို့လဲတင်းရွယ်ဘာလို့ကြည့်နေလဲတင်းရွယ်မှာခင်လာကြောက်နေမှာသို့သဖြင့်ဘာမှမဖြစ်ပါဘူးနှစ်ယောက်သာရှောင်းနေရင်ကထိုးရွာလေးတဲရောက်ရှိလာခဲ့တယ်။ခင်လှကတော်ပါသေးရဲ့ရွာရှိလို့ပေါ့ဒါနဲ့ဒီရွာကခင်လှဘာဆက်ပြောရမှန်းမသိအောင်ဖြစ်သွားတယ်။တင်းချိုင်းဟောင်းပင်မကြော်သေးသုံးအိမ်စုရွာကရောက်နေလေပြီ။ရွာလေးမှာလဲသုံးအိမ်စုရွာနဲ့လုံးဝမတူဘူး။တင်းရွယ်ကခြေလမ်းများရက်တန့်လိုက်ပြီးခင်လာခင်လာခေါ်တန်ကြားတာနဲ့ခင်လာမှာတင်းရွယ်ဘေးနာရောက်လာပြီဘာဖြစ်လို့လဲတင်းရွယ်မြန်မြန်ရှောက်ထို့နောက်နှစ်ယောက်သာတုတ်ချီတင်းကခြေလမ်းအရှိန်အားမြင့်လိုက်ကြတယ်ရွာရိုးလမ်းလေးထဲရှောက်နေရင်တင်းရွယ်မှာအိမ်များအားအသာငဲ့ဆောင်ကြည့်ကအကဲခတ်လိုက်မိတယ်ဖျားဖျားတင်းရွယ်မှာပူမူကြောက်လန့်လာတယ်ယခုသူတို့ရောက်နေတဲ့ရွာလေးမှလူများကသူတို့နှစ်ယောက်ရောက်နေတာကိုကြိုတင်သိနေတဲ့အလားတူနေကြပြီခွေးလည်းမဟောင်းလာရောက်တာရှိတဲ့ရွာရိုးလမ်းလေးတဲ့သူတို့နှစ်ယောက်အားဒီရွာမှလူများကအဘယ်သို့တိပြီးအဘဲကြောင့်ကြည်နေရသနည်းဤဒီကိုသူမစိတ်ထဲပို့မသိင်ကဖြစ်မိလေတယ်သူမကြည်လိုက်တဲ့အိမ်တိုင်းဤသို့ဖြစ်နေလေသဖြင့်သူမအထင်မှန်နေပြီဟုတထစ်ချတွက်လိုက်တယ်ထို့နောက်ခင်လာပေးကက်ကအတန်တူးတူးဖြင့်ခင်လာမြန်မြန်လျှောက်ဒီရွာကမူမမှန်ဦးခင်လာကပါအတန်တူးတူးနဲ့ဟုတ်မယ်ဒီရွာကတမျိုးပဲငါတို့ဒီနားမှာဒီလိုရွာမျိုးမရှိဘူးပြီးတော့ခင်လာမှာဆက်မပြောတော့ဘူးသို့ပေမဲ့သူမဘာလို့စူလိုချင်းနေဆိုတာတင်းရွယ်တယောက်ကောင်းကောင်းသိတယ်နှစ်ယောက်သာရှောင်းနေရင်မှရွာပြင်သို့ရောက်လာတယ်တင်းရွယ်ကသူတို့ဖြတ်လျှောက်လာတဲ့ရွာလေးအားပြန်လှည့်ကြည့်ကတော်ပါသေးရဲ့ကြော်လာလို့နှစ်ယောက်သားရွာလှဲလန်းအတိုင်းလျှောက်လာရင်းကသူတို့အရှိဘက်တွင်မီးရောင်များအားမြင်လိုက်ရပြန်တယ်တင်းရွယ်ကအာရဝမ်းသာဖြင့်ဟုတ်ပြီခင်လာကြီးအရှိကသုံးဝင်စုရွာဖြစ်မယ်အေးဟုတ်မယ်ဟာထို့နောက်နှစ်ယောက်စလုံးရဲ့ခြေလမ်းများမှာမတိုင်မင်ပါပဲနဲ့ပူမူမြန်ဆန်လာခဲ့တယ်။သုံးဝင်စုရွာမှာကွန်းတရညက်လောက်ရှောက်လိုက်ရင်သူတို့တရက်နှစ်ပင်ရွာလေးသို့ရောက်တော့မည်မဟုတ်ပါလား။နှစ်ယောက်သားအတက်သွားပြီးထိုရွာလေးထဲပော့ပါတဲ့ခြေလမ်းများဖြင့်ဝင်လာခဲ့တယ်။ထို့နောက်လာရောင်အကူအညီနဲ့ရွာရိုးလမ်းမလေးပေါ်မှရှောက်လာကြတယ်သူမတို့နှစ်ယောက်စလုံးရဲ့စိတ်ထဲ၌ထိုရွာလေးဟာသုံးမင်စုရွာဟုသာထင်နေမိကြတယ်။တင်းရွယ်နောက်မှထချက်မကွာလိုက်လာတဲ့ခင်လှမတင်းရွယ်ခဏနေဦးတင်းရွယ်ခြေလမ်းမရက်တန့်ဘဲနဲ့လှဲ့ကြည့်ုံသာလှဲ့ကြည့်တယ်။ဘာစမှလဲမြန်မြန်လျှောက်ပါခင်လှရဲ့ခင်လှကဟိုကြည့်ဒီကြည့်လောက်ကတင်းရွယ်
ဒီရွာကတုံးဝင်စုရွာမဟုတ်ဘူးခုနငါတို့ဖျက်လျှောက်လာတဲ့ရွာပဲဒင်းတွေမှာခင်လစကားကြောင့်ပတ်ဝန်းကျင်အားအကဲခတ်ကြိမိတယ်ဟမ်ဒင်းတွေတယောက်အံ့ဩသွားရလိမ့်ပြီခုနကသူတို့နှစ်ယောက်ဖျက်လျှောက်လာတဲ့ရွာလေးမှာအခုသူတို့ထက်မှန်ရှောက်နေရတဲ့ရွာလေးပဲဖြစ်နေလေတယ်တဲ့ပင်များမှအစအိမ်အစုံခုနကသူတို့ဖျက်လျှောက်လာတဲ့ရွာနဲ့ချွတ်ဆွပင်အချိန်မှလည်းရှင်းနိုင်ပင်ထိုးဝေတော့မယ်နှစ်ယောက်စလုံးဆက်မလျှောက်ပဲခြေလမ်းများရက်တန့်ကဘာလို့လို့ဘာကံရမှန်းမသိဖြစ်နေလေတယ်ထိုအချိန်သူတို့ရက်နေတဲ့ရွာလမ်းဘေးဖက်အိမ်တက်တက်မှလူတယောက်ထွက်လာတယ်။တင်းရွယ်နဲ့ခင်လာမှတယောက်မျက်နှာတယောက်ကြည့်လိုက်လေတယ်။ထိုအိမ်ထဲမှထွက်လာတဲ့လူမှသူတို့အနာရောက်လာပြီးချိုမြင်သောလေတံဖြင့်ဒီကအမတို့ကဘယ်သွားမလို့လဲဗျ။အာတော့ရှာတော့ရှိတဲ့တင်းရွယ်ကချက်ချင်းပဲ။ကျမတို့ကသရက်နှစ်ပင်ရွာကိုပြန်မလို့ပါ။လမ်းမနေလို့ပါ။ဒါနဲ့ဒီရွာကရောအရင်ကမရှိပါဘူးထိုလူရဲ့မျက်နာကွက်ခနဲပြတ်သွားတာကိုတင်းရွယ်ရောခင်လှပါမြင်လိုက်ရတယ်ထိုလူကအရင်ကလည်းဒီရွာရှိပါတယ်ရွာတောဘက်နည်းနည်းကျတော့မရောက်ဘူးတာဖြစ်မှာပေါ့ဒီရွာအရင်ထဲကရှိတာပါခင်လှမှာထိုလူမျက်နာအားလာရောင်ဖြင့်တေချာကြည့်မိတယ်သူမစိတ်ထဲထိုလူကိုတနေရရမှာမြင်ဘူးတယ်လို့ထင်နေတယ်။ဒါပေမဲ့စဉ်းစား၍မရ။သူမစိတ်တယ်ထင်နေတာကိုသိလို့တဖြစ်ထိုလူအား။ဒါနဲ့ဒီရွာနာမည်ကထိုလူကမဆိုင်မတွပင်ကန့်သားရွာပါ။ဩထိုလူကပင်ဆက်၍အမားတို့တရက်နှစ်ပင်ရွာကရောက်ဖို့အဝေးကြီးလိုသေးတယ်ပြီးတော့အမားတို့ကမိမသားတွေဆိုတော့အချိန်မရှိကြီးပြန်မနေပါနဲ့ဗျာကျွန်တော်အိမ်မှာဝင်တဲလို့ရပါတယ်အိမ်မှာလည်းကျွန်တော်မိမရှိပါတယ်တင်းတွေကခင်လာအားချိလိုက်တယ်ခင်လာကတင်းတွေအားပြန်၍မင်းငေါ်ပြတယ်ထိုးသူမှာသူတို့နှစ်ယောက်အားကြည့်နေရင်းကစဉ်းစားမနေပါနဲ့အမားတို့ရဲ့အချိန်မရှိတော့ဘူးပြန်မနေပါနဲ့ထမင်းမစားရသေးရင်ကျွန်တော်အိမ်မှာစားလို့ရပါတယ်လာပါထိုလူမှာအတင်းခေါ်နေသဖြင့်နောက်ဆုံး၌နှစ်ယောက်သာထိုလူအိမ်ထဲသို့ဝင်လာလိုက်တယ်လာအမတို့အိမ်ပေါ်တက်နှစ်ယောက်သာအိမ်ပေါ်တက်လိုက်သွားပြီးဈေးတောင်များအားချလိုက်ကြတယ်အိမ်ပေါ်ရောက်တဲ့အခါထိုလူကတောက်ရီအိုးစင်မှရေအားခက်ယူလာပြီးတောက်လိုက်ပါအောင်အမတို့အမတို့လည်းမောနေလောက်ပြီတင်းရွယ်မှာထိုလူကမ်းပြီးတဲ့ရေခွက်အားယူလိုက်ပြီးတခုခုနဲ့တောက်ချလိုက်တယ်ထို့နောက်ရေခွက်ပြန်ကမ်းပြီးကကျေးဇူးတင်ပါတယ်ရှင်ထိုလူကပြုံးလိုက်ပြီးရပါတယ်ဗျာထိုလူနောက်ထပ်ရေသွားခတ်ချိန်တင်းရွယ်တယောက်အိမ်အတွင်းအပြင်အဆင်များကိုမသိမသာအကဲခတ်ကြည့်လိုက်တယ်ဟမ်သူမစိတ်သေးမတူးမတန့်ဖြစ်သွားမိတယ်အเจ้าမှာအိမ်ထဲ၌ဖျားစင်လုံးဝမရှိတော့ကြောက်ပင်တင်းရွယ်မှာအိမ်အတွင်းအားတိတ်ချအကဲခတ်ကြည့်လိုက်ပြန်တယ်သူမတို့ထိုင်နေတဲ့အရှိကန်းနဲ့တိတ်မကွာလာတဲ့ခန်းစည်းသဘောမျိုးကာထားတဲ့ကျူထင်းရန်ကြားမှာစူးရှာတဲ့မျက်လုံးတစ်စုံနဲ့သူမအကြည့်ချင်းစုံသွားတယ်။တင်းရွယ်မှာမတိဟန်ဆောင်၍မျက်နှာလွှဲလိုက်ပြီးခင်လှအားအသာလက်ကုပ်လိုက်တယ်။ခင်လှမှာအကင်းပါသူဖြစ်ရကမတိမသာဟိုးဒီဒီလိုက်ကြည့်တယ်။ဖျားစင်အားမတွေ့ရသဖြင့်တင်းရွယ်နီးတူသူမစိတ်ထဲထင့်သွားမိတယ်။နှစ်ယောက်စလုံးရေတောက်ပြီးချိန်ထိုလူကအမားတို့ထမင်းစားကြအောင်နော်ထို့နောက်အိမ်ငန်းဘက်သို့လှည့်ကားမိမကြီးလာပါအောင်ဟာ
ဲ့တဲ့တွေထမင်းကျွေးရအောင်ခဏအကြာအိမ်ငန်းထဲမှာအမျိုးသမီးတူထွက်လာကသူတို့နှစ်ယောက်အားဖော်ဖော်ယူယူနဲ့စကားဆိုတယ်ခဏတော့အမတို့ကျမထမင်းပွဲပြင်ပေးမယ်ထို့နောက်မိဖို့ကြောင့်လည်းဝင်သွားတယ်ခဏအကြာပြန်ထွက်လာပြီအမတို့စားလို့ရပါပြီလာပါရှင့်တင်းရွယ်နဲ့ခင်လာမှာတယောက်မျက်နှာတယောက်ကြည့်လိုက်ပြီးမင်းငေါ်ပြတယ်အတိတ်ဘယ်မှာဘလို့လုံးမလဲဆိုတဲ့ထိုမျိုးသမီးမှာသူတို့နှစ်ယောက်ဆူလို့ရင်းကိုရိတ်သွားမိပုံရတယ်သူကပင်ဆက်၍လာပါအမတို့အိမ်မှာဖျားစင်မရှိလို့စိတ်ထဲတမျိုးဖြစ်မနေပါနဲ့ကျမတို့ကဗုဒ္ဓဘာသာမဟုတ်လို့ပါတင်းရွယ်နဲ့ခင်လာမှာစိတ်ထဲအနှဲငယ်ရှင်းသွားပြီထိုအမျိုးသမီးနောက်သို့လိုက်သွားတယ်ထမင်းဝိုင်းတွင်ဟင်းများမှာစုံလင်လှပြီတဲ့မွေးကြိမ်လှတဲ့ဟင်းနှံများကနှာခေါင်းထဲသို့ရောက်လာတယ်နှစ်ယောက်သာဘိုက်ပင်ပူးစားလာတယ်နှစ်ယောက်သာထမင်းစပွဲတွင်ထိုင်ပြီးနောက်အရသာရှိလာတဲ့ထမင်းဟင်းများနဲ့ခေါင်းမဖော်တန်းအာရပါရစားတော့တယ်တင်းရွယ်မှာအစာကြည့်သူမို့နောက်ထပ်ပကံပင်ထက်ထက်လိုက်သေးတယ်။နှစ်ယောက်သာထမင်းစားပြီးချင်းမျက်ခုံများလေးလံလာပြီးအိတ်ချင်စိတ်မှာထိမ့်ချုပ်မရနိုင်အောင်ဖြစ်လာတယ်။သူတို့နှစ်ယောက်ဖြစ်ပုံအားအင်းရှင်အမျိုးသမီးကရိပ်မိသဖြင့်အမတို့အိတ်ချင်နေရင်အိတ်လို့ရပါတယ်။ကျမတို့အိတ်ရပြင်ပေးထားပါတယ်။အိတ်လိုက်ကြနော်။တင်းရွယ်နဲ့ခင်လာမှာဘာမှမပြောတော့ပဲချက်ချင်းပဲထိုအမျိုးသမီးညွန်ပြတဲ့အိယာသူသွားလိတယ်နှစ်ယောက်သားခေါင်းပေါ်ခေါင်းချပြီးမရှိမနှောင်းမှပဲအိပ်ပျော်ခြင်းသို့ရောက်လေကုန်တယ်မနက်ခင်းရဲ့နေအောင်ကြီးနှွိနှွိနဲ့အတူငှက်ကလေးများရဲ့ตายာလာတဲ့ဆူဆူစီစီအော်မီတန်များကနားရဲရောက်လာတာမို့တင်းရွယ်မှာအိပ်ပျော်နေရင်မှသတိရလာတယ်။ဒါပေမဲ့ညလုံးအားမဖွင့်သေးပဲငှက်ကလေးများရဲ့အတန်များအားနားထောင်နေမိတယ်။သူမရဲ့ကြောတွင်အောက်နေတယ်လို့ခံစားမိသဖြင့်ညလုံးဖွင့်ကြည့်လိုက်ရ။ဟမ်တင်းရွယ်မှာပုတ်ဝန်းကျင်အားကြည့်လိုက်ပြီးချက်သိမ့်တပြန်းပြန်းထသွားမိတယ်သူမတို့ရောက်နေသည်မှာဂူဟောင်းများရှိတဲ့တင်းကြိုင်ဟောင်းတစ်ခုသူမအိတ်နေတဲ့နေရာကလည်းညကအိမ်ထဲမှာမဟုတ်ပဲအုတ်ကူတလုံးပေါ်တွင်အိမ်မောကျနေတော့ဒါဆိုရင်ညဘာလဲဘာတွေလဲအိမ်ရောဘယ်ရောက်သွားလဲသူမခေါင်းထဲတွင်တွေးစရာများအစီအီကြီးပေါ်လာတယ်တွေးမိရတာမို့ခင်လာလှမ်းခေါ်နှိုးလိုက်တယ်ခင်လာခင်လာခင်လာမှာတင်းရွယ်ရဲ့ကြေလောင်လှတဲ့ခေါ်တံကြောင့်လန့်နှိုးလာပြီးထထိုင်ကအဲ့ချင်မူးတူးနဲ့ဘာလဲတင်းရွယ်ရဲ့အိတ်ကောင်းနေတော့အိတ်ကောင်းနေတာလုံးမနေနဲ့နင့်အိတ်နေတာအုတ်ကူပေါ်မှာခင်လာမှာမျက်လုံးဖွင့်ပြီးမိမိအိတ်နေတဲ့နေရာပြန်ငုံကြည့်ပြီးအမလေခင်လာတယောက်အုတ်ကူပေါ်မှာအလန့်တကြားခုန်ဆင်းလိုက်လေထို့နောက်တင်းရွယ်အားညလူတွေရောဖယောက်ကုန်ပြီလေမသိဘူးငါလည်းအဲ့ဒါစဉ်းစားနေတာတင်းရွယ်ကငါတို့ဈေးတောင်းတွေရောနှစ်ယောက်သာသူတို့ဈေးတောင်းများအားလိုက်ရှာကြည့်ရခင်လာဟိုမှာတင်းရွယ်ပြတဲ့နေရာကြည့်လိုက်တော့သူတို့ဈေးတောင်းနှစ်ခုဈေးတောင်းများမှာတုံးငပြောများပေါက်နေတဲ့အဆက်တွင်နှစ်ယောက်သာဈေးတောင်းများအားပြန်ယူကထိုနေရာမှထွက်ခွာရန်ပြင်လိုက်တယ်ခဏနေဦးတင်းရွယ်ရဲ့စကားကြောင့်ခင်လာကဘာဖြစ်လို့လဲတင်းရွယ်ကငါစိတ်ထဲမသိငါဦးခဏနေဦးအုတ်ကူနေရာကိုတွားပြန်ကြည့်အောင်
တင်းတွင်မှာသူတို့အိတ်ခဲတဲ့အုပ်ကူနေရာအားတိတ်ချပြန်ကြည့်မိရာဟမ်ဘာဖြစ်လို့လဲတင်းတွင်ကအုံမခွတ်သုံးလေးခုကိုလက်ညှိုးထိုးပြကညာအဲ့ဒီဟာတွေနဲ့ငါတို့ကိုကြွေးတာတင်းတွင်မှာပြောပြောဆိုဆိုအုံမခွတ်အားကန်လိုက်တယ်ခွတ်ထဲတွင်မီးသွေးခဲအကြံများတင်းတွင်မှာခင်လှအားလှည့်ကြည့်လိုက်ပြီခင်လငါနှခမ်းနေမဲနေလားခင်လမှာတင်းတွင်နှခမ်းအားသေချာကြည့်လိုက်ပြီအေးနည်းနည်းမဲနေတယ်ဘာဖြစ်လို့လဲတင်းတွင်မှာတဝော့ဝော့နဲ့ထိုးအံ့နေတော့တယ်အံ့လိုက်တာနဲ့ထွက်လာသည်မှာမဲနှက်နေတဲ့မီးသွေးအစများခင်လကနားမလည်နိုင်စွာကြည့်ရင်တင်းတွင်နင်းအနာဘာတွေလဲတင်းတွင်ကငါတို့ညစားခဲ့တာဒူးသေးတွေမီးတကြိုတဲ့မီးသွေးခဲတွေခင်လကငါနှခမ်းနေရောမဲနေလားအတူတူစားတာပဲမဲတာပေါ့ခင်လမှာတင်းနယ်စကားကြားတာနဲ့ရင်ထဲပြုတ်တက်လာပြီးအန်နေတော့တယ်အံပတ်များမှာကြေမွနေပြီဖြစ်တဲ့မီးသွေးများထို့နောက်နှစ်ယောက်သားရွာတို့တုတ်ချေတင်ပြန်လာခဲ့ကြတယ်ရွာရောက်တာနဲ့ညကပြန်မလာသဖြင့်စိတ်ပူနေတဲ့သူတို့ယောက်ျားများကစီးကြိုမေးလေတော့တယ်ဘေးအိမ်မှလူများပါရောက်လာကြပြီသူတို့ရဲ့ထိတ်လန့်မွေအဖြစ်ပြအားနားထောင်ကြလေတယ်ထိုးစင်သုံးအိမ်စုမှတရက်နှစ်ပင်တို့လာရောက်အိမ်ထောင်ကြနေတဲ့လူတစ်ယောက်ပြောလိုက်တဲ့စကားကြောင့်အလုံးမှာအံ့ဩပြင်းမကအံ့ဩခဲရလေတယ်ထိုသူကအဲ့ဒါကြက်ရွာပါအရင်ကအဲ့ဒီနေရာမှာကြက်တွေမရှိဘူးသင်ញိုင်ဟောင်းဖြစ်ပြီးမှကြက်တွေရွှေ့လာကြတာခင်လှကဘယ်ကကြက်တွေလဲအရှိကွင်းနေဘက်ကပါအဲ့ဒီကြက်တွေရွာပြောင်းတဲ့ညမှာကျုပ်တို့ဦးလေးဖားထွက်ရရင်နဲ့အမျောလိမ့်မယ်တွေးခဲ့ရတာပြောပြပါလားအားလုံးကဝိုင်းမေးကြသဖြင့်ထိုသူကလွန်ခဲ့တဲ့နှစ်နှစ်လောက်ကကျုပ်ဦးလေးအရှိကွင်းတွေမှာဖားသွားရိုက်တာမိုးရသည်ဆိုပေမဲ့အဲ့ဒီညလာတာနေတယ်တဲ့ပြီးတော့အရှိကွင်းတွေကအချောက်လန့်ကျန်းတယ်လို့လူပြောများတယ်ဒါပေမဲ့ကျုပ်ဦးလေးကအချောက်လန့်သိမ့်မရှိတော့အဲ့ဒီနေရာကိုတယောက်တည်းသွားတာအဲ့ဒီနေရာကအချောက်လန့်တာကျန်းတာဖားတွေကတော့အထကုံပေါ်ပဲဦးလေးကအဲ့ဒီနေရာမှာဖားရိုက်နေရင်သူရိုက်နေတဲ့ချောင်းယိုဘေးတောဆက်အလွန်ကနေလူသံတွေကြားရတာတဲ့သူလဲစိတ်ထဲထင်သွားတာပေါ့အဲ့ဒါနဲ့ဘာလဲဆိုတာသိကျင်လို့ချောင်းယိုကိုအตาလေးဖြတ်ကူးပြီးတောဆက်ကနေချောင်းကြီးတော့မှာအမလီဗျာသူတွေ့တာကလူတွေမှလူတွေအစစ်ဒါမဲ့စူညံနေတာပဲတဲ့သူကလည်းအตาလေးငြိမ်ပြီးကြည့်နေတော့မှာသူတွေ့နေရတာကကြက်တွေဆိုတာသိလိုက်ရတယ်ကြက်တွေကလဲတွေနဲ့တနည်းအားသွားဖို့လုံနေကြတာတဲ့ကျုပ်ဦးလေးပြောပြတာတခုရှိသေးတယ်ကြက်တွေကိုအုပ်ချုပ်တဲ့သူတယောက်ရှိတယ်တဲ့သူစကားအတိုင်းကြက်တွေကလဲပေါ်တက်တဲ့သူကတက်လမ်းလျှောက်တဲ့သူကလျှောက်ရတာတဲ့အဲ့ဒီအုပ်ချုပ်တဲ့သူကဘာသူလဲမဖဲဝါလားဘယ်နဲ့မဖဲဝါအားမှာလဲအရှိကွင်းနေတဲ့ကလာတဲ့သူကမဖဲဝါမှာမဟုတ်ပဲအရင်ခေတ်ကတည်းကအဲ့ဒီနေရာမှာရှိနေခဲ့တာကျုပ်ဦးလေးပြောတာတော့သူမရဲ့ရုပ်စင်းကအရန်ပြည့်ပြစ်တာပဲတဲ့အပြစ်ပြောစရာတခွက်မှမရှိတာတဲ့ထို့အခါရွာသားတို့ကဝင်၍ခုနနေရာဆက်ပါအောင်ခမားဦးလေးချောင်းကြည့်နေတော့ဘယ်လိုဆက်ဖြစ်လဲဆိုတာပြောပါမယ်ဗျကျုပ်ဦးလေးချောင်းကြည့်နေလို့တိတ်မကြခင်မှာအားလုံးလဲနဲ့သွားတဲ့သူကသွားလမ်းလျှောက်သွားတဲ့လူကလျှောက်သွားတာပဲသူတို့ထွက်သွားပြီးတော့ကျုပ်ဦးလေးကသူတို့ဘယ်သွားလဲဆိုတာသိချင်တာနဲ့အနောက်ကနေတိတ်တဆိတ်လိုက်သွားကြည့်တာပေါ့တခုရှိသေးတယ်ကျုပ်ဦးလေးကသူတို့အနောက်ကိုခိုးပြီးတော့လိုက်ကြည့်နေတော့အနောက်ကိုပြန်ကြည့်မိတယ်အဲ့ဒီမှာဘာတွေ့ရလဲဆိုတော့ကြက်တွေစွန့်ခွာသွားတဲ့ရွာကဘာမှမရှိတော့တာတဲ့ပြောရမယ်ဆိုရင်အရှိကွင်းပကတိ
该没那边洗着了，就屋里嘞，都罗那个嘛对面的来抢耶，都罗可以耶，屋里啊你要对来没的，这差你也没有，电话都要开嘞，电话号码，阿里阿啥比，阿里电话号码绝对撇拉拉呗，你不是问爱你要，不是妈妈撇耶，这个月里路数为咩，阿先记啥在哪的？伢不说人卤蛋、烩蛋的呢，送你啦呗。他为咩炒烂那肚里熟了嘞？叫家了我别。伢大的要个，大爷炒白了什么别？叫了我别。偷卡偷卤个不用来比，没叫这边，俺的家对也刚上熟嘞，没有得米呢，吃家米的都掉了，洗开嘞。阿龙妈，俺我多家嘞，不如。真的好啦，好的，就都有好呗。突然，有好事，留个卡拉大的要表来的是卡叫，阿龙妈不会加多来的，托留个表来的吗？导游，走吧哒，吃油没撇撇，加油没撇撇，就搞了我们多一包，阿弟别嘞，我叫我们拖着。